ကောလုံးနဲ့မိသားစုနဲ့ထပ်တူထက်မြတ်ပေါ့နော်ကိုလူပညာကြီးကိုမောင်နှမတရားအခုလိုမျိုးပေါ့နော်လူကြီးချမ်းသာခွင့်နဲ့အဲထွက်လာရတယ်ဆိုတော့အရန်လဲပီတိဖြစ်မိပါတယ်အရန်လဲဝမ်းသာပါတယ်အဲဟိုဘယ်လိုပြောရမလဲကျွန်တော်တို့ဒီအနုပညာလောကအဲ့အတွက်လဲနောက်ထပ်အားတစ်ခုထပ်ပြီးတော့ရောက်လာတယ်လို့လဲကျွန်တော်ယူဆမိပါတယ်ခင်ဗျာကျွန်တော်နဲ့ကားရိုက်ကကျွန်တော်စုံမှုပါတယ်စုံမှုပါတယ်ဆိုတော့ရင်တော့ DVD ခစ်တုံးကတော့ကျွန်တော်စုံမှုတယ်ရုပ်ရှင်ရိုက်တော့တိတ်ပြီးတော့မစုံဖြစ်ဘူးပေါ့နော်အာစုံတာတော့နည်းပါတယ်အဲမဟုတ်အောင်ရင်လည်းလေဟုတ်အာသူကဘယ်လိုပြောရမလဲဆိုတော့ရှိရင်သူ့မှာသူကဟိုဆွဲဆောင်မှုရှိတဲ့လူပညာရှင်တယောက်လို့ကျွန်တော်မြင်ပါတယ်အဓိကတော့ကိုပိုင်ဟန်ရှိတဲ့လူပညာရှင်ပေါ့နော်ကိုပိုင်ဟန်ရှိတဲ့လူပညာရှင်တွေကကြတော့ကြ ాయి ပြိတ္တကိုဆွဲဆောင်နိုင်မှုအာနောက်ပြီးတော့ဒီအနုပညာလောကမှာယက်တီဖို့အတွက်အရန်ကြီးကိုဟိုဟိုဘယ်လိုပြောရမလဲဒီအရေးပါတဲ့အချက်တစ်ခုဖြစ်တယ်ကိုပိုင်ဟန်ရှိတဲ့အနုပညာရှင်တိုင်းဒီအဲဟိုဒီလိုမျိုးအနုပညာလောကမှာယက်တီဖို့အတွက်အရေးကြီးဆုံးအချက်ဒီဒီကိုပိုင်ဟန်ရှိတဲ့အနုပညာသမားတယောက်ဖြစ်ဖို့ကလည်းတကြောင်းပါတယ်ပေါ့နော်အဲ့လိုအချက်တွေသူ့စီမှာရှိတယ်လို့တော့ကျွန်တော်သုံးသပ်မိတယ်ကျွန်တော်တို့လည်းအရှိမအာဒီအော်ရမုံငွေအငိမ့်ပွဲတွေနောက်ပြီးတော့ကြက်ဆက်တွေလည်းကပူရယ်ပေါ့နော်ဆိုတော့သူကကြတော့အဲ့လိုမျိုးဟိုကြက်ဆက်ကရယ်ဆိုလို့ရှိရင်လည်းပဲသူတကယ်ကို state နဲ့ပတ်သက်တဲ့ဟိုဟို item တွေ state နဲ့ပတ်သက်တဲ့ performance တွေကိုသူဟိုအလွယ်တကူပူကတ်နိုင်တဲ့အနုပညာမှော်ဟိုရှိတဲ့ကလေးတယောက်လို့သုံးသပ်မိပါတယ်ကျွန်တော်ကအဓိကတော့လေဘယ်လိုပြောရမလဲဆိုတော့ဒီအနုပညာကတော့ကျွန်တော်တို့ကအရန်ဟိုမြန်နိုးတံပိုးထားတတ်ဖို့လိုတယ်ပေါ့နော်အဲ့တော့ဒီအနုပညာကိုပဲတကယ်ကိုတံပိုးထားပြီးတော့အလုပ်ကိုကြိုးစားစားနဲ့အဲလုပ်တာလေးကိုလည်းကျွန်တော်တို့တင်မကဘူးသူရဲ့ပြိသက်တွေအားလုံးလည်းမြင်ကျင်ကြမှာပဲဆိုတော့ပြိသက်တွေရဲ့ဆန္ဒကိုတော့ပေါ့နော်ဟိုအတတ်နိုင်ဆုံးပေါ့နော်ဟိုအဆိုးကောင်းဆိုတာတွဲနေတယ်ဆိုပေမဲ့မကောင်းတာလေးတွေကိုတော့ပယ်ပြီးတော့ကောင်းတာလေးတွေကိုလည်းကောင်းတာလေးနဲ့ရှေ့ဆက်စေခြင်းနဲ့ပေါ့ဒါကတော့အဲကျွန်တော်ရဲ့ညီလေးတယောက်လိုမျိုးကျွန်တော်ပြောချင်ပါတယ်ဗျာ။ဒီတင်ပါတယ်။